ဒီဗီဒီယိုအဆုံးမှာ brain နဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ message တစ်ခုပါတာမို့လို့ဗီဒီယိုအဆုံးနေကြည့်ပေးပါနော်ဒီနေ့တော့လေဒီမိကုံးနဲ့ပတ်သက်ပြီးတော့လေဒီတလောက်ပြပြပြီးသားမယ်။သူ့ရဲ့မိကုံးကအလုံးမှာရှက်ပြရှက်ပြဖြစ်တဲ့ဟာရဲ့။နောက်သူ့မညံမကောင်းဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့မေးထားတယ်။ဒီပထမဆုံးရှက်ပြရှက်ပြဖြစ်တဲ့ဆိုတဲ့ဟာကြတော့အကြောင်းမျိုးအကြောင်းဖြစ်နိုင်တယ်။ပထမအကြောင်းရင်းကြတော့လေဒီတလောက်ကိုယ့်ရဲ့မသိစိတ်ကကိုယ့်ဘာကိုယ်ငါအလုံးလုံးတာအမြဲတလဲတချော်ဖြစ်တဲ့အမြဲတမ်းရှက်ပြရှက်ပြဖြစ်တဲ့လိုမျိုးခံယူထားလို့ဖြစ်နိုင်တယ်။ဥပမာဆိုရင်အဲ့လိုဆိုရင်ကိုယ့်ဘာကိုယ်ခါကြည့်ရဲ့သူတယောက်လောက်ခံယူငါဒီနေ့ခါကြည့်ရပါ။ဒါမဲ့အဲ့လိုမျိုးခါကြည့်တယ်ငါဘယ်တော့မှခါသေးရသူတွေတော့မဖြစ်နိုင်အောင်ဆိုပြီးတော့အမြဲတမ်းဒီလိုမတိစိတ်ကနေအမြဲတမ်းအဲ့လိုဖြစ်နေတဲ့ခါကြတော့တကယ်လည်းကိုယ့်ဘက်ကိုဝေးကြအောင်လို့ဝေးမချဖြစ်ဘူးပြီးတော့နောက်အကြောင်းရင်းတစ်ခုကတော့ကိုယ့်ရဲ့ကလေးဘွားတော့ကြုံရရတဲ့အတွေ့အကြုံတွေကြောင့်ဖြစ်နိုင်တယ်ကိုယ့်ငငယ်တော့ကအိမ်ဘေးကအတော်ကြီးရဟဲ့ဒီကလေးအလုံးလုံးတာဒီကလေးလေးဟိုသွားလာရှက်ပြရှက်ပြနဲ့အမြဲတလွဲတချောအဲ့လိုမျိုးလူတယောက်ကကိုယ့်ကိုပြောပူးတယ်ဆိုရင်ကိုယ့်ရဲ့စိတ်ထဲမှာအော်ငါအဲ့လိုရှက်ပြရှက်ပြလုံးတက်တဲ့သူတယောက်ဆိုပြီးတော့အတွေ့ဝင်သွားတတ်တယ်ဒီစိတ်ပြဿနာကိုဖြေရှင်းတဲ့နည်းတစ်ခုအော်လေးသိထားရှိရဲအဲ့ဒါဘလို့ရုပ်ပေးရမှာလဲဆိုတော့ငါရှက်ပြရှက်ပြဖြစ်တာကိုလက်ခံတယ်ဒါမဲ့ဒီဖြစ်တဲ့အပြုတ်မူငါဆွန့်လွတ်လိုက်ပြီနောက်ထပ်မဖြစ်တော့ဘူးဆိုပြီးတော့ကိုဘကအမြဲတမ်းသတိပေးရပါနောက်ထပ်အကြောင်းရင်းတစ်ခုကတော့ကိုကဒီအလုံးနဲ့အကျွမ်းတဝင်မဖြစ်သေးရကြောင်းလည်းဖြစ်နိုင်တယ်နောက်စိတ်မငြိမ်တာကြောင့်လည်းကိုကအလုပ်ထဲမှာရှက်ပြရှက်ပြနဲ့တလဲတချော်ဖြစ်တာမျိုးဖြစ်နိုင်တယ်စိတ်မငြိမ်တာအတွက်ဆိုရင်တော့လည်းပြောနေကြတဲ့အတိုင်းပဲဒီနေ့မှာ10မိနစ်ဒါမှမဟုတ်5မိနစ်လောက်တရားထိုင်ပြီးတရားထိုင်တဲ့ခါကျအရင်ထပ်ပို့ပြီးတော့စိတ်တည်ငြိမ်တာလိမ့်မယ်ပြီးတော့ကိုရဲ့အလုပ်ကိုပို့ပြီးတော့အယုံစိုက်လာနိုင်လိမ့်မယ်နောက်ထပ်မေကုံကဒီမေကုံနဲ့မှမိထားတာမညံမကောင်းဘူးလို့သူကသူပြောတယ်ပေါ့အမညံမကောင်းတဲ့ကိစ္စနဲ့မပြောခင်ရင်ဆိုအော်လေးရဲ့အာနေချက်လေးကိုဒီဗီဒီယိုမှာပြပြပေးမယ်အော်လေးကတခြားသူတွေတက်စာရင်အော်လေးရဲ့ thinking process ကနည်းနည်းလေးနေတယ်ပြောမယ်ဆိုရင်calculation ပေါ့နော်သင်ချာနဲ့ပတ်သက်ပြီးတော့အဲ့လိုအတွက်ချက်ဆိုရင်အော်လေးကအဲ့လိုလက်ချိုးပြီးတော့ပေါင်းအောင်တော့ရတယ်ဒီအချိန်ထိပြီးတော့တယောက်ယောက်ကပေါ့နော်ဟိုတစ်ခုခုပြောလိုက်တယ်ဆိုရင်တခြားသူတွေကနားလည်ပါပြီအော်လေးကကြတော့နားလည်ဖို့တည်းနည်းနည်းလေးအချိန်ယူရတယ်အာနောက်ဟိုအရေးပြရအကောင်မမြင်တဲ့အထဲမှာအော်လေးပါတယ်နည်းနည်းထုံးမွေးရပါတော့ပြောရရင်အော်လေးရဲ့ vibe ကဘာနဲ့တူလဲဆိုတော့ friends ကကြည့်ပူတဲ့သူဆိုရင် Joey ဆိုတဲ့ character နဲ့ရင်းနှီးလောက်တယ်အဲ့လို Joey character လို့ပဲအော်လေးရဲ့ vibe ကလည်းအဲ့လိုပဲနည်းနည်း thinking process ကနေအဲ့ဒီဟာတော့လည်းဘယ်လိုဖြေရှင်းရမလဲပေါ့နော်အော်လေးအလုပ်တစ်ခုမှဆိုရင်လည်းအလုပ်ခွင်တစ်ခုဆိုရင်တချို့ရအလုပ်ကိုပြောတယ်အနေကဘာမှလည်းမသိဘူးအာနှုံနေဆိုတဲ့သဘောမျိုးပေါ့နော်သူတို့ကအဲ့လိုတော့ dialogue မပြောဘူးဒါပေမဲ့သူတို့ရဲ့ပုံစံမျိုးအဲ့လိုမျိုးအဲ့လိုကိုပြောတာမျိုးရှိရဲ့အဲ့တော့အဲ့ဒါအတွက်ဘယ်လိုလုပ်လို့ရမလဲဆိုပြီးအမြဲတမ်းစဉ်းစားဖြစ်တယ်အဲ့လိုစဉ်းစားရင်းနဲ့အော်ငါဘာဘယ်နေရာမှာငါဘာတွေလိုအပ်လဲဆိုပြီးအမြဲတမ်းတွေးဖြစ်တယ်အဲ့ဒါကြောင့်အဲ့လိုလိုမျိုးဘဝတူတွေရှိရဆိုရင်လည်းအဲဒါလေးကိုသိအောင်လို့လေဒီဗီဒီယိုမှာပြပြပေးတာအဲကိုမသိဟာလည်းသိအောင်လုပ်တယ်ပြီးတော့လည်း brain ဒီ on off နဲ့ပတ်သက်ပြီးတော့ thinking process ပို့ပြီးတော့မြင်အောင်ပြီးတော့ပို့ပြီးတော့တိကျအောင်လို့လေဘာတွေလုပ်လို့ရှိတယ်ဆိုတော့ brain game ဆိုပြီးတော့ brain game 3ခုကိုလည်းနေတိုင်းနှိပါလုံလုံဆော့ဖြစ်တယ်အဲ့ဒီ brain gain 3ခုက elevate ရယ် impact ရယ် lumosity ရယ်အဲ့ဒီ3ခုကိုအလဲနေတိုင်းမဟုတ်ရင်တော့3ရက်ချာတစ်ခါ4ရက်ချာတစ်ခါအမြဲလုံလုံဆော့တယ်အဲဒါပေမဲ့တခုရှိတာက the real happy pill ဆိုတဲ့စောင့်မှာဗာပြောထားလဲဆိုတော့ဒီ gain တွေကကိုယ့်ရဲ့အုံနောက်ကိုထိရောက်မှုမရှိဘူးတက်ရောက်မှုမရှိဘူးဆိုပြီးတော့ပြောထားတယ် real happy pill ထဲမှာပဲဗာပြောထားလဲဆိုတော့ကိုယ့်ရဲ့မှတ်ဉာဏ်ရောပြီးတော့ကိုယ့်ရဲ့ဒီအုံနောက်နဲ့ပတ်သက်ပြီးတော့လုပ်ငန်းတာဝန်နဲ့အရင်ထပ်ပို့ပြီးတော့ထူးထူးကြုံကြုံစောင့်ရွက်ခြင်းနဲ့ဆိုရင်တခုတည်းတော့လုပ်လို့ရတာတခုက၄ချိန်ကလုံးဝတာဆိုပြီးတော့သူကပြောထားတယ်အဲ့တော့ဒီမိကုံကိုမေးထားတယ်မောင်လေးအနေနဲ့လဲကိုယ့်မှတ်ဉာဏ်မကောင်းဒါမှမဟုတ်လဲအဲ့လိုလိုပဲ thinking process နေတာမျိုးပေါ့နော်အဲ့လိုဆိုရင်၄ချိန်ကောင်ပို့ပြီးတော့လုပ်သင့်တယ်လို့ all in နေနဲ့ယူဆမိတယ် memory နဲ့ပတ်သက်ပြီးတော့အဲ့လေ Google မှာရှာထားတာတော့အများနဲ့ active ဖြစ်အောင်နေပြီးနေဆိုပြီးတော့ပြောထားတယ်။မညံနဲ့ပတ်သက်ပြီးတော့အဲ့လေပြောတဲ့အတိုင်းလုပ်ကြည့်လို့၄ချိန်ကနေလည်းလုပ်ကြည့်တော့အဆင်မပြေဘူးဘာမှမထူးတော့ဆိုရင်တော့ဒီတက်ဆိုင်ရာဆရာဝန်နဲ့ပြတာတော့အကောင်းဆုံးပါပဲ။ဒီလိုလုပ်ပြီးနောက်ပိုင်းမှာလည်းကြီးဖြစ်တဲ့ Jane the Virgin ဇာတ်လမ်းထဲမှာဇာတ်လိုက်မသမီး Jane ရဲ့သားလေး Mateo ဆိုတဲ့ကလေးကသူကအာယုံစိုက်ဖို့ခက်တဲ့ ADHD ဖြစ်နေတာအော်လေတွေ့လိုက်မိရဲ့အဲ့တော့ကြည့်နေတဲ့သူတွေထဲမှာလည်းကိုယ်တိုင်မသိဘဲနဲ့ ADHD ဖြစ်တာမျိုးဖြစ်နိုင်တယ်အဲ့လိုဆိုရင်တော့အော်လေရှေ့မှာပြောသလိုပဲသက်ဆိုင်ရာဆရာဝန်နေတဲ့အတိုင်းပဲကြည့်ပါလို့ပဲအော်လေထပ်ပြီးတော့အကြံပေးချင်ပါတယ်ဗီဒီယိုစောင့်နေကြည့်ပေးလို့အားလုံးကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့မယ်နော်